ရှင်နေရန်ကုန်မြေနှုံးတရင်ဆောင်ကဦးစွာတင်များမဲ့တရင်ကတော့60ဒဇိမ်မြောက်မဟာပွဲနင်းသဘင်အခမ်းအနာကျင်းမာတဲ့တရင်ဖြစ်ပါတယ်။တာသနာရေးနှင့်အင်ဂျင်မူဝင်ကြီးဌာနတာသနာရေးဦးစီးဌာနကကြီးမှုကျင်းမာသောအခမ်းအနားသို့နိုင်ငံတော်တန်ခါမဟာနိုင်ငံအဖွဲ့ဥက္ကဋ္ဌဆရာတော်မန္တလေးမြို့ပမောကျောင်း၌ပဌာနနိုင်ငံအပိဒေသမဟာရထာဂုရုအပိဒေသအကမဟာတတမအစိုးတီကဒေါက်တာဘဒ္ဒနာကုမာရာဘီဝင်သာအမှုပြုသောဆရာတော်ကြီးများစာအောင်တန်ခါတော်များကြောက်တော်မူကြပြီးတာသနာရေးနှင့်အင်ဂျင်မူဝင်ကြီးဌာနပြည်အောင်စုဝင်ကြီးဦးကိုကိုရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့ဝင်ကြီးချုပ်ဦးစိုးသိန်းနှင့်ဇနီးတိုင်း
ောက်ကြီးညိုကြကြောင်းသိရပါတယ်။အခမ်းအနားတွင်ဧပြီသမ ्या ကနိုင်ငံတော်တန်ခါမဟာနယကအဖွဲ့ဥက္ကဋ္ဌဆရာတော်ထံမှ၅ပါးသီလခံယူဆောက်တည်ကြပါတယ်။အဲ့ဒီနောက်နိုင်ငံတော်တန်ခါမဟာနယကအဖွဲ့ဥက္ကဋ္ဌဆရာတော်ဒေါက်တာဗဒ္ဒနာကုမာရာဘီဝင်သမဟာထေမြတ်ကတန်မောဒဏီယတရဏီယဩဝါဒကထာဖတ်ကြားပြီးသဒ္ဒနာရေးနှင့်ယဉ်ကျေးမှုဝင်ကြီးဌာနပြည်အောင်စုဝင်ကြီးဦးကိုကိုကသဒ္ဒနာရေးဆိုင်ရာများလျှောက်ထားပါတယ်။အဒီနောက်ဓမ္မစရိယပါဠိပထမပြန်နိကေသမုပ္ပေအထူအောင်တန်ဃာတော်များတိလာရှင်များနဲ့အဘိဓမ္မဝိသုဒ္ဓိမအထူအောင်ပုဂ္ဂိုလ်များအားပြည်အောင်စုဝင်ကြီးဦးကိုကိုရန်ကုန်တိုင်းဒေသကြီးအစိုးရဘုတ်ဝင်ကြီးချုပ်ဦးစိုးသိန်းတိုင်းဒေသကြီးအစိုးရဘုတ်ဝင်ကြီးများသဒ္ဒနာရေးဦးစီးဌာနညွှန်ကြားရေးမှူးချုပ်နဲ့တာဝန်ရှိသူများကအောက်လက်မှတ်များဆက်ကပ်ကြပါသည်အဒီနောက်နိုင်ငံတော်တန်ခါမဟာနယကအဖွဲ့ဒုတိယဥက္ကဋ္ဌဆရာတော်ရှမ်းပြည်နယ်မြောက်ပိုင်းကြောင်မဲမြို့တီဟိုပရိယတ်တီစာသင်၌ပဌာနနိုင်ငံကအကမဟာပဏ္ဍိတာဒေါက်တာဗဒ္ဒနာဆန္ဒနတာရမဟာဒေမြတ်ထံမှဧပြီသမ ्या ကအနုမောဒနာတရားနိုင်ယူကြပြီးလူရမ်းမှုအစုစုအတွက်ဤဆက်သွန်းတော်အမြပေးဝေကြပါသည်။အဒီနောက်အခမ်းအနားကိုဗုဒ္ဓသာသနာစီရင်တိတ်တထုသုံးညရွဆူစူတောင်းပြီးရုပ်သိမ်းတော်မူကစာအောင်တန်ခါတော်များအားအစီအစဉ်အတိုင်းပင်ဆောင်ပြီးပြည်တော်စုဝင်ကြီးဦးကိုကိုရန်ကုန်တိုင်းဒေသကြီးအစိုးရဘုတ်ဝင်ကြီးချုပ်ဦးစိုးသိန်းရန်ကုန်တိုင်းဒေသကြီးအစိုးရဘုတ်ဝင်ကြီးများနဲ့တာဝန်ရှိသူများကလူပွဲပစ္စည်းများနဲ့ပွဲလမ်းမများဆက်ကပ်လှူဒါန်းကြပါရယ်ဒီကနေ့ကျင်းပတဲ့62ကြိမ်မြောက်မဟာပွဲရင်သဘင်အခမ်းအနားသို့စောင်းတန်ဃာတော်269ပါးသီလရှင်30ပါးလူပုဂ္ဂိုလ်9ဦးစုစုပေါင်း309ပါးဦးဖြစ်ကြောင်းတင်ပြရှိပါရယ်ရှင်ဒီသတင်းကိုတော့အောင်မြင်ကပေးပို့ထားပဲဖြစ်ပါရယ်ဆလတ်တင်များမဲ့တရင်ကတော့လျှက်စစ်သုံးရင်ချာချင်းစတေရှင်တိဆောင်နေမှုရန်ကုန်မြို့တော်ဝန်စစ်ဆေးတဲ့တရင်ဖြစ်ပါတယ်။ရန်ကုန်တိုင်းဒေသကြီးစီပင်သာရေးဝန်ကြီးရန်ကုန်မြို့တော်စီပင်သာရေးကော်မတီဥက္ကဋ္ဌမြို့တော်ဝန်ဦးဘိုထေဟာဒုတိယမြို့တော်ဝန်အတွင်းရေးမှူးကော်မတီဝင်များဌာနမှူးများနဲ့တာဝန်ရှိသူများလိုက်ပါပြီးဇန်နဝါရီလ16ရက်နေ့နက်9နာရီကလိုင်းမြို့နယ်လေးရက်ွက်တရွေမင်္ဂလာဈေးရှိရင်ရနာခွင်မှာ EV ကချာဂျင်းစတေရှင်တည်ဆောင်နေမှုကိုကြည့်ရှုစစ်ဆေးပြီးစံချိန်စံညွှန်းနဲ့အညီသတ်မှတ်ခြင်းအတွင်ပစ္စည်းအောင်ဆောင်ရွက်မှာကြပါတယ်။မြန်မာနိုင်ငံတွင်လျှက်စစ်ကားများပြောင်းလဲအသုံးပြု၍ပြင်ဆင်လျက်ရှိရာရန်ကုန်မြို့တော်စီပင်သားရေးကော်မတီအနေနဲ့ရန်ကုန်တိုင်းဒေသကြီးအတွင်ချာဂျင်းစတေရှင်၅နေရာတည်ဆောက်သွားမှာဖြစ်ကြောင်းသိရပါတယ်။အဒီနောက်မြို့တော်ဝန်ရဲ့အဖွဲ့ဟာတရွေမင်္ဂလာဆေးအတွင်းဈေးရောင်းဝယ်ဖောက်ကားနေမှုကိုလှည့်လည်ကြည့်ရှုစစ်ဆေးပြီးဈေးရုံအမှုများပြန်လည်ပြုပြင်ရန်နဲ့ဈေးရုံအတွင်းအပြင်တန်ရှင်းဆောင်ရွက်ရမှာကြားကလိုအပ်သည့်များဖြည့်ဆည်းဆောင်ရွက်ပေးကြောင်းသိရပါတယ်။ဒီသတင်းကိုတော့သင်မောင်မောင်နဲ့ညနေထက်တို့ကပေးပို့ထားပါပဲဖြစ်ပါရယ်ရှင်။